Okay, another channel Ligane, Josula Barry. Dine Tessa Bime, Agatha season Ligaro. He just now got a jarry at Tema who call you go. The what to Nimuyagre, as in eh? Louis Henry go, Nibia can light a PSG. Sashi a John Lee Webbare. As in a then, Eja Dene, Nedala Denoe, now can you deal with it? Julia Tema go, found all the shit at the man, Adane, call you go. Muapin, the what to Nimuyagre Babi. That being a Diglan Rice go where you may, beating more than in a better be, the what to Nimuyagre Babi. ပေါင်တရာအာသန်နဲ့ဒီဂလန်ရိုက်ကိုခေါ်ယူနိုင်ခဲ့ရဖြစ်ပါတယ်အသက်20နှစ်နဲ့ရွယ်တင်ပါအတွက်အာဆင်နယ်အသင်းဟာကနအုံးအနေနဲ့30လေးတသမ2တန်အချီယာမှာဖြစ်ပြီးစစအေးဆိုင်ရာပရိုဂရမ်တွေအတွက်လေးတသမ3တန်ထပ်မံပေးချီယာမှာပါဒီမှာအာအေးချက်ကယ်ဒမီကနေပေါ်ထွက်လာသူဖြစ်ပြီးစီနီယာအသင်းအတွက်ပွဲပေါင်း160ကျော်ကစားပေးထားပါတယ်ဥက္ကူအေးဆိုင်ရာစီမင်းတွေကိုပြီးသက်ပြီးရနဲ့မကြခင
ဒီမှာနေသာလန်တင်အတွက်စံငါးပွဲကစားသမားလေးဖြစ်ပါတယ်။ဒီမှာနေသာလန်တင်အတွက်စံငါးပွဲကစားပြီးတာပြီးပြီးခဲ့တဲ့ကာတာကမ္ဘာမှာနေသာလန်တင်ရဲ့ငါးပွဲမှာ၄ပွဲအထိပါဝင်ကစားပြီးခဲ့ပါတယ်။ဒီချက်တင်ဟာနောက်တဲ့လျှောက်ကစားပြီးဒီမှာကတော့ဘိုကန်စင်းနေရာမှာအမြဲကစားခဲ့ပါတယ်။ဒါပေမဲ့နေသာလန်တင်ဟာနောက်တဲ့၃ရက်ကသာအုံပြည့်အတွက်ဒီမှာကညာနောက်ခံနေရာမှာကစားပါတယ်။ဒီလိုန
ပြီးခဲ့တဲ့ရာသီကလည်းဘယ်နောက်ခံလို့စင်ချန်ကိုကိုအဲ့စီကစားရေးအချိန်မှာကွင်းလက်မှာကစားစီခဲ့ပါတယ်။ဒါကလည်းလုတ်ဖြစ်ခဲ့ပြီးစင်ချန်ကိုကလည်းကွင်းလက်မှာကောင်းကောင်းဖြေဆန်းပြနိုင်ခဲ့ပါတယ်။ဒီမှာအမြင်ပေါ်ဖြစ်တော့မှုနဲ့ဘောလုံးပေးဖို့ဖြန့်ဝေရမှာသူ့ကျွန်သူတယောက်ပါ။ပြီးခဲ့တဲ့ရာသီကတခြားတင်းကကစားသမားတွေထက်ဘောလုံးတိကျပုံများနေခဲ့ပါတယ်။ခံစစ်ကနေတိုက
ကျွန်တော်တို့ရဲ့ပြည်ပကတော့ပြည်ပကနှစ်နှစ်စာကြာချုပ်ဆိုခဲ့ရဖြစ်ပြီးကိုယ့်ဘာသာပြောင်းဝင်ပြီးကလေးကစပိန်သင်းနဲ့လမ်းခွဲခဲ့ရဖြစ်ပါတယ်နှစ်နှစ်စာကြာချုပ်ဆိုခဲ့ရဖြစ်ပြီးကိုယ့်ဘာသာပြောင်းဝင်ပြီးကလေးကစပိန်သင်းနဲ့လမ်းခွဲခဲ့ရဖြစ်ပါတယ်နှစ်နှစ်စာကြာချုပ်ဆိုခဲ့ရဖြစ်ပြီးကိုယ့်ဘာသာပြောင်းဝင်ပြီးကလေးကစပိန်သင်းနဲ့လမ်းခွဲခဲ့
Kediya ne tu daru a di zaman larunga tu dengan apa je? Nice aten ne berita dego, yang gue kaca mune jontin sisi kengaya barai. Sisi mimi mau dua aje nama tengin kengaya barai. Eh naupun mau mesti bulu tiada yang kami cakap bi, pialo lagi barai. Ia jadi dengan tiada yang wasai ne, ini ka interview pi gaya maro. Tui cang dek ku kan tahu dua, beri gue yau lara wanda barai. Yute dengan tui sonya lara, timu mana ibu, pada sekarang dek ku timu lara. Ia jadi dengan sima kengaya lara, ayah selalu cakap kau mai. Suvi, belajar tawar. Tengah hari tu ni suvi pade, inwe ha, nasun ni nak keluar dengan ibu ayah lagi. Nasun sangat ni ka, pasiron naku, ibu ayah apa sih pade? Ini ka pasiron ada ha, inwe ya lah, ma, pelatono, dia dia ya ke pade? Okey, apa berita macam ya? Nau video malay, baru ni betul de, semua dah wajah cawan ni ko, tensa bima pelu, selalu sama kan aja bang, macam ya? Nau video ni ko, kan ada jujur jenis orang, channel ni ko like and subscribe, tu dah boleh dah ya kan biasa. Sony di sini nak ambil gaya dua, jadi tu mai.